ကရင်နီပြည်ကလူဦးရေတထောင်ကျော်နေထိုင်တဲ့စစ်ဆောင်စခန်းတစ်ခုမှာစားနပ်ရိက္ခာပြက်လက်မှုနဲ့ကြုံနေရတယ်လို့ပြောပါရယ်ဖရူဆိုမြို့နယ်အနောက်ဘက်ခြမ်းကတဖူဒီကူစစ်ဆောင်စခန်းမှာစားနပ်ရိက္ခာပြက်လက်မှုနဲ့ကြုံနေရတာဖြစ်တယ်လို့စစ်ဆောင်စခန်းကော်မတီဝင်အမျိုးသားတဦးကပြောပါရယ်အဲ့ဒီစစ်ဆောင်စခန်းမှာအရေးပေါ်အတွက်တူလောင်ထားတဲ့စံတွေလည်းမရှိတော့တဲ့အတွက်အတီရီစီကနေချင်းခါကြရတာရွာထဲတွားပြီးစဘာချီပြီးစားဝတ်နေရေးအတွက်ဖြည့်ရှင်းနေကြရတဲ့တူတွေလည်းရှိတယ်လို့ဆိုပါရယ်ပြခဲ့တဲ့3လလောက်ကတော့ KNDP ဂျာကာလာအုပ်ချုပ်ရေးကောင်စီ IAC ကနေရိတ်ခါနှစ်ကြိမ်လာရောက်ထောက်ပံ့ပေးခဲ့တာရှိပေမဲ့လုံလောက်မှုမရှိဘူးလို့ဆိုပါရယ် IAC ကနေတစ်ကြိမ်ကိုအိမ်တော်စုတစုစံသုံးပြီးစီတဘူးနဲ့ရိတ်ခါ6အနည်းငယ်လာပြီးထောက်ပံ့ပေးခဲ့ပေမဲ့လုံလောက်မှုမရှိဘူးလို့ဆိုပါရယ်အဲ့ဒီနောက်ပိုင်းမှာတော့ဘယ်လူရှင်မှလာရောက်ထောက်ပံ့ပေးတာမျိုးမရှိတော့တာ3လကျော်သွားပြီလို့ပြောပါရယ်အဲ့ဒီတဖူဒီကူစစ်ဆောင်စခန်းကစစ်ပေးဆောင်တွေဟာဖရူဆိုမြို့နဲ့ဖရူဆိုမြို့နယ်ထဲကခြေဝါတွေကနေလာရောက်စစ်ပေးဆောင်ကြတာဖြစ်ပြီးအများစုကတော့စစ်ဆောင်တပ်တန်း3နှစ်နီးပါးရှိပြီလို့ပြောပါရယ်လက်ရှိဖရူဆိုမြို့ထဲနဲ့ဖရူဆိုမြို့နယ်ထဲမှာတိုက်ပွဲတွေဖြစ်ပွားတာတွေမရှိတော့ပေမဲ့လက်နက်ကြီးနဲ့လေကြောင်းအပြင်မြေမြုပ်မိုင်းအန်တီရယ်လည်းရှိနေသေးတာကြောင့်ပြည်သူတွေနေရမပြန်နိုင်ကြသေးဘူးလို့စစ်ပေးဆောင်ကွန်ယူတူတွေကပြောပါရယ်